ကျွန်မတို့ခုတလုံးမှာဟောကျွန်မတို့ရဲ့အသင်းတော်ရဲ့ anniversary ဖြစ်တဲ့အတွက်ကြောင့်ကျွန်မဖခင်ကိုကျေးဇူးတော်ချီးမွမ်းမိတယ်ဖခင်ကျွန်မတို့ဘုံမှာအယံမဲ့ကောင်းမြတ်တဲ့လွန်ခဲ့တဲ့17နှစ်တာကာလပတ်လုံးဖခင်ပို့ဆောင်ခဲ့တယ်ဘာမှမဟုတ်တဲ့နော်လူတယောက်ကိုဖခင်ကအံ့ဩဖွယ်ရာဒီ17နှစ်လုံးမှာအသုံးပြုခဲ့တဲ့အရာတွေအတွက်ကျွန်မကျေးဇူးတော်ပြန်လည်ပြီးတော့ချီးမွမ်းတယ်ကျွန်မချီးမွမ်းနေရင်းနဲ့ကျွန်မအထဲထဲမှာလေဒီတလုံးမှာပို့ပြီးသိလာတဲ့အရာကဘာလဲဆိုတော့ကျွန်မကတတော်လေးကိုထူးဆန်းနေသူပဲလို့ကျွန်မမြင်မိတယ်အဲ့လိုပြောလို့အချို့တွေကလည်းနော်ဟာဆရာမကလည်းသူ့ကိုသူနော်တအားချီးမွမ်းနေပြန်ပြီလို့ထင်နေမယ်အဲ့လိုပြောချင်တာမဟုတ်ပါကိုယ့်ကိုကိုချီးမွမ်းနေတာမဟုတ်ဒါပေမဲ့ဖခင်သခင်ကကျမတို့ကိုဖန်ဆင်းတဲ့အခါမှာအံ့ဩဖွယ်ရဖန်ဆင်းတယ်လို့ကျမပြောချင်တာဖြစ်တယ်ဒါဆာလန်ဆရာလေးပဲဆာလန်139မှာရေးထားတယ်ဖခင်သခင်ကကျမတို့ကိုအံ့ဩဖွယ်ရထူးဆန်းအံ့ဩဖွယ်ဖန်ဆင်းထားတယ်လို့သူရေးထားတာဖြစ်တယ်။တကယ်ပဲဟုတ်ပါတယ်။ကျမရဲ့ဘဝအတ္တတွေမှာဒီအရာကိုအထူးခံစားရတယ်။ကျမဆူတောင်းနေရင်းနဲ့ကုလုံးမှာကျေးဇူးတော်ချီးမွမ်းနေရင်းနဲ့ကျမဒါကိုတတိထားမိလာတယ်။ဖခင်သခင်ကကျမဘဝကိုထူးဆန်းအံ့ဩဖွယ်ပို့ဆောင်ခဲ့တယ်။လွန်ခဲ့တဲ့17နှစ်တုန်းကကျမမလေးရှားကိုဘူးမသိဘာမသိနဲ့ရောက်လာခဲ့တယ်။မလေးရှားကိုရောက်လာပြီးတော့ဘာလို့ရမှန်းမသိတဲ့ကာလမှာပင်လေဖခင်ကကျမကိုသူရဲ့ယေရှုခရစ်တော်တားတော်နဲ့မိတ်ဆက်ပေးခဲ့တယ်။ယေရှုကိုသိလာပြီးတဲ့အခါမှာကျမဘဝကတာမန်ဘဝကနေပြီးတော့အပြောင်းလဲတွေဖြစ်လာတယ်။နောက်မှသူ့ရဲ့အသင်းတော်ကိုဦးဆောင်ဖို့ရန်အတွက်ဖြစ်လာတယ်။တကယ်ကိုထူးဆန်းအံ့ဩဖွယ်ဘဝတက်တာကိုဘုရားသခင်ကျမကိုပို့ဆောင်ပေးခဲ့တာဖြစ်တယ်။ဒီလိုပဲဒီမှာရှိနေတဲ့ညီကိုမောင်မတယောက်ချင်းစီတိုင်းရဲ့အသက်တာကိုလည်းဘုရားသခင်ကအံ့ဩဖွယ်တမူထူးခြားစွာနဲ့ပို့ဆောင်ပေးနေတယ်အံ့ဩဖွယ်တမူထူးခြားစွာနဲ့ဖန်ဆင်းထားတာဖြစ်တယ်။ကျမတို့အယောက်ချင်းစီတိုင်းကသူများနဲ့မတူတဲ့သူတွေဖြစ်ပါတယ်။ unique ဖြစ်တယ်။တမူထူးခြားတဲ့သူတွေဖြစ်ပါတယ်။ဟောကျမတကယ်ပဲအံ့ဩတယ်ကျမကမလေးရှားနိုင်ငံမှာမြန်မာနိုင်ငံသားမိန်းကလေးတယောက်ဖြစ်ပေမဲ့ဒီနိုင်ငံမှာအမှုတော်ဆောင်ရတဲ့အခွင့်ကိုရတယ်။လူငယ်လေးတယောက်အနေနဲ့အမှုတော်ဆောင်ခွင့်ရတယ်ဆိုတာဒါတကယ်ကိုကြီးမားတဲ့အံ့ဩဖွယ်အရာတစ်ခုပဲဖြစ်တယ်အဲ့ဒီအပြင်အမှုတော်ဆောင်တဲ့အခါမှာလဲတေးသေးလေးပဲမဟုတ်ဘဲနဲ့တကယ်အသင်းတော်ကြီးကိုဥဆောင်ခွင့်ရတယ်ဒါလည်းထူးဆန်းအံ့ဩဖွယ်ကောင်းတဲ့အရာပဲဖြစ်တယ်အဲ့ဒီအပြင်ရဲရင့်မှုနဲ့ဖျားသခင်ရဲ့မျက်နှာသာတွေနဲ့လှုပ်ဆောင်ခွင့်တွေလည်းရခဲ့တယ်ကျမကိုကျမတကယ်ကိုအိမ်မက်သေးမှာရောက်နေတယ်လို့ပဲကျမခံစားရပါတယ်ဒါပေမဲ့လေအဲ့ဒီအားလုံးကဖျားသခင်ကြောင့်ဖြစ်တယ်ဖျားသခင်ကကျမကိုထူးဆန်းအံ့ဩဖွယ်ဖန်ဆင်းထားတဲ့အတွက်ကြောင့်ဖြစ်တယ်ကျမတို့ကကိုအဲ့ဒီလိုမျိုးအမြင်နဲ့နေ့ရက်စဉ်တိုင်းမှာရှောက်လှမ်းဖို့လိုအပ်တယ်ဒါမှပဲကျမတို့ပတ်ဝန်းကျင်မှာရှိတဲ့လူတွေကိုကျမတို့ကြည့်ပြီးတော့ဟာငါကြတော့ဘာကြောင့်သူ့လိုမဖြစ်ရတာလဲဆိုပြီးစိတ်ဓာတ်မကြမှာအချို့လူတွေကကိုဖယားခင်ကထူးဆန်းအံ့ဩဖွယ်ဖန်ဆင်းထားတယ်လို့မခံစားတဲ့အတွက်ကြောင့်သူများတွေရဲ့ဘဝကိုပဲကြည့်ပြီးတော့အားကျနေငါဘာဖြစ်လို့သူ့လိုမဖြစ်ရတာလဲငါလည်းသူ့လိုအောင်မြင်ခြင်းလိုက်တာငါလည်းသူ့လိုဖြစ်ချင်လိုက်တာဆိုတဲ့အရာတွေနဲ့ပဲကျမတို့ကသွာလာနေကြတယ်တကယ်တော့ဖယားခင်ကကျမတို့အားလုံးကိုထူးဆန်းအံ့ဩဖွယ်ဖန်ဆင်းထားတာဖြစ်တယ်ဒီကျေးဇူးတော်ချီးမွမ်းတဲ့ရကကျမတယောက်တည်းနဲ့ပတ်သက်ပြီးကွက်ပြီးတော့ကျမကမြင်ပြီးတော့ပြောတာမဟုတ်ပါဘူးညီကောင်မတယောက်ချင်းစီတိုင်းအတွက်ပြောနေတာဖြစ်ပါတယ်။အယောက်ချင်းစီတိုင်းကိုယ့်ရဲ့အသက်တာမှာဖယားခင်ကဘလောက်ထိတင့်ကိုထူးဆန်းအံ့ဩဖွယ်ပို့ဆောင်ခဲ့တယ်လေ။ထူးဆန်းအံ့ဩဖွယ်ဖန်ဆင်းထားလေ။တင်လုံးနိုင်တဲ့အရာတွေသူများတွေမလုံးနိုင်တဲ့အရာအများကြီးရှိရဲ့။ဒီအရာတွေကိုပြန်လေပြီးတော့တင့်မှန်အောင်မေ့ဖို့ရန်အတွက်ဖြစ်တယ်။အချို့တွေကအခုခေတ်ဆိုလို့ရှိရင်အားလုံးလေးသိတဲ့အတိုင်းပဲဆိုရှယ်မီဒီယာကအရန်ခေတ်စားလာတယ်။social media ခေတ်စားလာတာနဲ့အမြဖုန်းတွေထဲမှာတော့ကြည့်ရတဲ့အခါမှာရုပ်ရှင်မင်းသားမင်းသမီးတွေနော် influencer တွေ vloggers တွေသူတို့ကိုကြည့်ရင်းနဲ့သူတို့ကိုအားကြတယ်ဟောသူတို့ကတော့သူတို့အလုပ်သူတို့လုပ်တာပါဘာမှမမှားပါဘူးနော်ရုပ်ရှင်မင်းသားမင်းသမီးတွေတရုတ်ဆောင်တွေ models တွေဟုတ်လားသူတို့ကတော့သူတို့ရဲ့ entertainment လုပ်ရမယ်အလုပ်ကိုသူတို့လုပ်နေတာဖြစ်တယ်အဲ့တော့ဒါပေမဲ့ခတ်တာကကြည့်ရတဲ့လူတွေကဘလို့မြင်တယ်လဲဆိုတော့ငါတို့လိုလည်းမဖြစ်နိုင်ဘူးငါတို့လိုလည်းမချောဘူးငါတို့လိုလည်းလူသိမများဘူးသူ့လိုလည်းမအောင်မြင်ဘူးသူ့လိုမျိုးလည်းမဝစ်စားနိုင်ဘူးသူ့လိုမျိုးလည်းမစားနိုင်ဘူးเนาะဘာလို့လဲဆိုတော့တော်တော်များများအခုခေတ်မှာဆိုရင်လေ vlogs တွေက
Injili webya, hola. Injili webiro webya reka. Ha, tuji, tujaro wenai laida, banatain po, no. Ngajaro, ram, yabu, no, mane, shani, yara, hola. Ilaga yabu, ramane, shani, yara, zuro. Ero, koye aterema, ngaba malo le, ngabuagaro, so laida, kwa, so biro, kanzajare. Chujale sabia, no, 3 vlogs de rema, heart nine and meat nine and to a sabia, root, mu, we the mu, to a sabia, root, look de kama. Rarium yin biro koko, majaro, pablo tulo, masana yarale, trujaro, a county, sanine, trujaro, the mu, we the mu, to abi sanine, nabuagaro, so lida, nabuagaro, alagaba, be, supers, tomorrow, papule, koko, tumiane, nine shim biro, mien lare. Tumyalobe pitchin lare. The gain of go to lumio entertainment. Loading niama cotala macotala romatibu. The way tumyalumio pitchin lare. Chimaruga dilumio pipoya at what mahoba. Chimaruga payad kinga a yaw chinzi dango. Yiwe chene dimye jiboma. Panzintara pite. A yaw chinzi a yaw chinzi yanga. Nye jiboma nere kama. Payad kinga. Panzin grega binli. Yiwe che shishin e panzingera pite. Along yoshiminam in the me people mahobu. Alonga influencer people mahobu. Alonga siawin people in mahobu. Alonga diaho sia people in mahobabu. Tomorrow along of piana me jiboma tare a kama. Do ye yiwe jenny panzintara pite. Dazamu tomorrow a diamne dia. Do boy andra mellow apple. Tomorrow a diamne diole pedoma le do mamma hobu. Chuapure, Hajima Samasara Lupichene, or Tame Jamaro, Missu Jamalum, Pierce Jamupite, Bajamulu Lesuro, Payat Kinga, Jamaho, Tizan Panzintara, Missu Gule, Tizan Piak and Panzintare, Missuia, Jamada Pogone Dulepil, Gampilanine, Jamane Matuvene, Tuja and Obwe Gown, Amurego Pure Dulepilanine, Dajamu Jamaru, a dim little two boy at what. Sanashiama Mahopene, Payad King Thing of Panzintare, Yue Jeku Tibido, any a ya a poma, a gong zong losang yama pite. Hallelujah. Jamaru no salan, diatomzako, a kang is saligani, Sashima de Lubure, Jamaru Chijiam, salan, diatomzako, a kang is salini Sashima. At a nodi, Jamapuedo lakana, two san no lakana runi bizong di period. Guru go chima mami, Bubian no mudo, a mudo di, and always pitango, at a no is say winyan di, a man tibai, Matin shado a yen night, at a no go, panzinwe, nyedi all night, say sesua, Bubian no mudo a ka, at a no e go kana di shido night, ten shalia, shibai, Masolin dedo, at a no e alone a twigole, Guru di chishue, nyen no mubi, to a yarogo, Bubianwe, the zone, the kumya, machimi, galare, Guru is saying. I go and send Matalia Shijabai. Oh, Payad came. I don't know, I go right. A jansi rodi, alone two san jabai, alum yap ya jabai, to a jansi rodo, ye dwelling, they alone and ya tie with ya jabai, at another no doka, goro tenai, a sin shibai. Ame, or dijansama, papio talis, or putama uzon bure yaga, and all way pitango, at another e winyan the a man tibai. Payat can love them ya do a ya cutting and all way pit. Miss we at the daga. Daman at the dam hopu at all poi at the dap shed. The ambiro ye drajiba. Jump the ambiro long at a certain nigo ye drachiman the lobe. Miss we at the dap, the alabiro ye drachiman jiba. Payad can below and always think of posang kedele. Payad can and always think of below juino getting kedele. Payad can and always dinitia hojago blue nat hounds the kedele. And ozia gowny, then ye bawaha and always payay let him. Bubinjin Kayara, Pipari. Eribin, Dima, Ange, Sangama Bure, Matin Shadow, yet on a Genovo Pansy, Midi, on a Sesswa, Bubino, a car. Miss with Dila, then you bought the dow, Payat Kingali, Pansin, a kama, Pitlo, Pansin, Aram, Hobu, Sesswa, Pansin, Hare. Sesswa, a day beggar, details low a day beyard. A daisy, Payat Kinga, Miss we go, Pansin, Hara, Pite. Miss we ha low at chemashibene. Payad the king ye gum ye chin, payad ke ye bono. Nit panzinjin can yado do pibari. Jamaro de Kalijan go ye boa, not cook cho you in biro. Pipo lare, ludia lumu canzare.
မိတ်ဆွေတိလားဖယားကံဖန်ဆင်းထားတဲ့သူတယောက်ကိုမှအမားလုပ်ထားတဲ့အရာမရှိဘူးဖယားကံဘယ်တော့မှအမားမလုပ်ဘူးဖယားခင်ဟာကျမတို့ကိုမတော်တဆလေးဖန်ဆင်းခဲ့တာမဟုတ်ဘူးမိတ်ဆွေဟာမိတ်ဆွေမိဘနှစ်ပါးမတော်တဆနေထိုင်လို့ရလာတဲ့ကလေးတယောက်မဟုတ်ပါဘူးအဲ့ဒီထက်ပိုတယ်မိတ်ဆွေဖယားခင်အကြံစီတော်နဲ့ ဖန်ဆင်းခြင်းခံရတော်သူဖြစ်တယ်ဖယားကမိတ်ဆွေအပေါ်မှာထားတဲ့သူ့ရဲ့အကြံအစီတွေကဒီမှာဗာပြောလဲဆိုလို့ရှင်အငယ်ဆက်ခွန်မှာအကျွန်ုပ်၌ကိုတော်ဤအကြံအစီတို့ဒီအလွန်ထူးဆန်းကြပါ၏အလွန်များပြားကြပါ၏မိတ်ဆွေတိလားမိတ်ဆွေကိုဖန်ဆင်းကလေးကဖယားခင်ကမွေးလာရင်ဒီသူဟာဘလို့လူဖြစ်လာမယ်ဆိုတဲ့အကြံအစီရှိပြီးသားဖြစ်တယ်ကျမတို့မိဘတွေအားလုံးတော့မှာ ကျမတို့မွေးလာတဲ့အခါမှာသူတို့မှာကျမတို့နဲ့ပတ်သက်ပြီးအကျဉ်းစီတွေရှိကြတယ်။တနေ့ကျလို့ရှင်ငါရဲ့ကလေးကိုငါဘယ်လိုမျိုးကျွေးမွေးမယ်။တနေ့ကျလို့ရှင်ငါရဲ့ကလေးကိုဘယ်လိုကြောက်မျိုးငါထားမယ်။သူတနေ့ကျရင်ဆရာဝန်ကြီးဖြစ်လိုက်သိကောင်းပါပဲ။အင်ဂျင်နီယာကြီးဖြစ်လိုက်သိကောင်းပါပဲ။အင်ဂျင်နီယာဖြစ်ရင်တော့မှတာမန်အင်ဂျင်နီယာပဲမဟုတ်ဘူး။တကယ့်ကိုခံနာတဲ့အဆောက်အုံတ
man made the lobe locarico young and pio so we look like damn you mop out. Jumaru poma to tare a jancy, loo dying a dress shiba. And Ozia Gongaya, any agencia, they only day up a poma madu. They only day up a poma madu. A coochie shun and you come on marry poma piatare agency ne. Jama a poma piat can tare agency madu piate. At the lauti jamaru, a thesy piat can pans in tara. At the lauti jamaru will pay out the king a season swap pans in tara piate. The majamaruga, I'll only do chine. I'll mean a lurine do chine. Tulumu nijine, tulumu such. Chudo, a yari garo, jumaru, thrusiani, pomte, yuame, a yari shide, thrusiani, piro, a genian, yuame, a yari shibare. Dabi me, ti jara garo, ten ha, tulumu, beroma, pilamamo. The bones and a pilamamo ho. A kelo de at the chinsel gone to pite, so ye na ma. Tune to mamma hobu. Do ye at the ne, miss ye at the ne, to mamma hobu. Do what the bojari to rene, miss you the bojari to relate to mamma hobu. Pajamas of payagan, jumaru go, unique pipe. The moon two chas one, pans in tara pite roja. Payagan, jumaru poma tare, a gensidia alumiare. Any gensidia, the rune matu pite. Miss we go go, jemba poma let them be pure. Janone to redu, the yamam shibu. Ame, miss we, any. The matter of Missy Lacanine who lure. And alone, Daddy must swim is a matabu lure. Daddy canakana jabu be that ya pick on pianine. Dabby made Jamaro area, Masuelamu. Jamaro ne do red loo. Diloga jima, the young mamma she will pity. Then ha, two charity do, and always gown it do. Payaki, ye we jet, she shine, me jiboma, pans and harry do pity. Diago Missy Tila Lucia. Mace we bowaga to get a day be she lame. A lo ma hope in it. Tamame Locarigo blue, lolo yowla the lace or matide to the opinions. Then ye bowa, nay yet I a day be. She nine mam hope. But love Jim yet a loaded with and lonely, lonely. Then go then two jarry ludial of me musoe. Bowa a day be many, ma pchete. A payard can tomorrow go to a ye we chene, ni jibo ma tares or in zone tomorrow tibulu. Any ye jet a twelve payakin at Jamarugo, Binson. Binson a look jumap yore a kama, Jamarugo. Mamui pa mi grega, a me one day ga binle. Jamarugo, do ye suje zure. Do ye personality sore, bombanded honey. Diari alum of payakin, Jamaru, a me one day ga binle. Take care, baby, dapted. Miss with the dear little dear, suje zumatuja. The only deal got below be meeking, they out take up in Wimwe. Miba and the paga below be too busy on. We lad it the other media, Matu Jabu pit. I'm worried, I'm one nail she. A genie and him, Matu woo. The chain and wira. The a me a chin and a belara. Dubby mele, Matu Jab. Pajamulole. Payadge and always lay up, pit a dress on pit. I mean, tape like the yari. Matu woo. A chidey. Matuja. Jamaru will pay out king. Do a ye jet at what? Pansin grega billion. Low a day a yari. Tape like upset.
Mesu ye a terema. Payadiki, anagama, Mesu, a thompium, a yiwe jet at work. Lo a de yari, she ne be dabshed. Dichajma bembiomeno. Mesu ye a terema. Payadke, anagama. A thompium, a ya at work. Lo at them ya, she ne be dabshed. Payadiki, a thing a terego. Meet Wankarega billion. Take it, baby. Da. Tomorrow, any a yarn is tomorrow, ha? At the shin up, shitty, a treasure, the only dear Matuja. Dear Yago, Gababoma, Lurie, Nepata Biro, Quay, Chance, Pia Boya, and what? S H A P E, sore, shape, or no? Sore, the bomband the dane, Quay Chaja. Ubama, S ye a day bearer, spiritual gift, winyan su jesuri, the only dear Matuja. H, heart, nalonda. Dione diaga, nalonda, tare niajem tuja. A choluriga, miba make a lady boma windashi, a choluria, luji nepata windashi, a choria, nanga inepata be windashi, a choria, seaboy inepata be windashi, a choriga, human trafficking, hola, luri, no, yawe, how got it, yari nepata be. Windashi, Chori Jalam, we see what the marine but the beer windashi. Suddenly, dear in your heart, she didn't need to do that. A ability, dear lady of Taswan, I need to do. A choluri at Chinsu Gaune, Choluri at Chapio Gaune, a choluri at Jarole, no, they are hora gaune, dear lady of Maduja. P personality, dear lady of her. Go ye go ye go to Maduja. A choluriga Oza Anane. No, toilare to repeat it. A cholujaro, po yuide, lumusa say, take gowne, a cholujale, seek an and no pamasu, cholujala, dinye, easy, alone, bound no yare, alone, your personality, lady, amity, matuja, experience, re, a tweet, jomile, poama, matuja. Did the nuns alia, take gowne, thing as a pitchman, desire by shoes, kumale, jamaro, then be de. Jamal did the nuns are cost the coolon of Yamatuaba. Tame pyogena. Jamaru riha, the S-H-A-P-E, alum, matuja upshete. The only dear ha, quay piaja. A delouti jamaru quay piani maro. Jamaru ha, blue pillow, the only dear to happy to lu yamale. Hola, payadka jamaru go Panzingarega billion. Lamet tu ye anagama. Tu, tingo yawsi chene, yue jeppies on boy and drap. Spiritual gift, when you so Jesus Matura, tape it hare, Nalongare, my wound tare, down at your Matube, tape it hare, down at your Matude, Taswan, I'm hungry, tape it hare, down at your Matude, Bombandadan, no, say me the board hare, pia tape it hare, down at your Matude, a tweet at Jomni, pia tape it hare, and a long apart dwellers or them a nagama, pia can be zooms in it, you a just shoot it at the jump shed. Hallelujah. Er Jamaruga, D. Kuye S H A P E O Nale Bulure. Jano Jama win su Jesu Bari Shile. Jano Jamaga Balumyon along Dashile. Badure to Wunda Shidele. Jano Jamaga Balumyo Lure ne patapiro a musan chandale. Balumyo su Jesu Rishidele. Balumyo taswan I muri shidele. Balumyo a doe a jomni api payagin pom twinge yari shidele. Di yari go jamaruha. Di am Josabu Lure. Go, sensible lure. A German in it ain't a vision, eh? Alongo. Palos agent. Go, sensible. Did it to me on a patapi? Ha, to watch our banamillion by na. No, to a pitch on pigata. No, to a below sasari sara. Jamaru, take theater, no, to me on a patta. My go, tila. Jama majin, eh? Then go, then tila. Think of the always a pair can pansen hard and lulu the game yen is so yen. Think of the payat king a nijibo matara yue jeshishin a pansen hard and lulu yen is so yen. Go with the mota, Millie. Hola, go with the mota is so yen. Go, go, you the side jibo yander a chain beer. Go, go, you the sign a jidia. Mama win you so jesu bari shidle. Nga belum yo ayah tu save aji le. Nga belum yo amuri go sound nain de le. Nga belum yo ajin zayai shi de le.
ngabalomyo atui jomni ne pung tuin jeng kaya dale. Diario jomaru piambiro, di SHAPE, ngaku salongo, piambiro sensitiva. Go to a go, a chain babyro sensitiva. Jomarua, go go go, dambu matabene, ngagaro. Atomajababu, Magaro, Malone, I mabu, Alamu, me and Asian or say the jabu wish him a boy, Nico Marmaro. Choluriano, need dying go. Nim yank going a come away since Anija. Cholurile Loka di and Yazon talk about Jimmy. Babule, Loka, I must show the map yet that she have had a baby, she lay so since Anija. Chuale Pietalo, where the Loka Pietamo Sinsare. Pietalo Zadilla. ทำไมอยู่ไปอยู่นี่ไปไม่ใช่หรอเชิงกงยังปีอ่ะบ่เนาะแต่จีตัวยังปีอ่ะอะไรมีพยายามมาตัวอะไรจังตะกี้ยี่เหว่เจ้ากูปีส่งพ่อยันตัวปีนปีอะไรสนาชีวิตตัวอะไรดูพิเศษเช่นนั้นแต่ไม่ไอยี่เหว่เจ้าปีส่งพ่อยันตัวก็ตั้งกูตั้งบดูเลยสักทีบ่รู้เลยไอตัวทีบ่ยันไอเชิงปีปีหรอสันเสียแต่ทำไมสุดยอดเองจะพิเศษ ฮ่าเสียมาสาระเลยงั้นเราเองจะไปไปเลยพระเจ้ามุลเลยส่งไม่สวยก้าวมวยอันรับเชิดไม่สวยไล่ลูกบ้าไม่สวยก้าวเนี่ยอยากกูขันใจอะไรไม่รู้จะมาอยู่งี้อาเมนเราพยายามจะมารู้กูพันธุ์ท่าเรือข้ามาไอ้ว่าจะก้าวเนี่ยเดี๋ยวเนี่ยเดี๋ยวสุเจซูเรมดูสุเจซูเรตูยันดาวมาจะมาเปลี่ยนเนาะช่วยอะพูดอะไรเปลี่ยนแต่ฉันสู้แต่ดาจันอะดูดูเว้ แต่ไม่สู้อะไรจังอะดูดูเรามาอัตมาดูพลาวเอ้ออสยากองเนี่ยสู้เราได้กับบ้ามาอเมียไอ้เบชีแต่ไม่ต้องเดียวเนี่ยเดียวอัตมาดูเดล่าส่งมาดูเจ้าซึ่งดูยามาเลพี่น้องมามาดูบูตัวเราเลยอัตมาสู้เจสุแต่ที่ยังลูกพูดเลยอเมนแล้วจะมาเราเลยสู้เจสุพยายามไปทาร่าเลยมาดูบูพยายามจะเข่งอ่ะชอบลูเรโกเอริเทมาปูกองพยายามจะเข่งพันธุ์สินทารีดูเรเลชี Yang nasi la kuai asure. Tiap ni tiap mati jauh atan ni. Tapi ini apa? Alam dah pukau ni le atan pension le si gang si nai. Alam yo lusi la kain le. Jadi luar yang mana alu pipu yang ramah. Tapi lu lihat tuwa ini ama yang kau mesti ha acha ni ama tu makau nai ni ni ama te yang kau ni le ya si gang si nai. Hallelujah. Cuma apa? ปากันซาเลยสุดคราวนี้จะมาเราตุ้มยาอันยันโตเรียงมันน่ารู้พี่เด็กกูเนี่ยตัวเนี่ยเลเวอร์เจนอะดูดูตัวเนี่ยเนี่ยตัวอันยันโตเลยอันยันกล้องอะไรเข้ามามันน่ารู้พี่เด็กแต่เกี่ยวกับพยายามจะมาเราก็มันน่ารู้พี่เสียจริงนะมาฮู้บุตัวอันยันกล้องอะไรตัวอ่ะพี่ติงกล้องจีขันซามาพี่เด็กว่ามาสู้ว่าสู้จะมาสู้จะมาแต่เช่นมาสู้ได้อาจจะมาอันนี้เจ็บพี่เด็กไปรู้ตั้งแต่เมียวพี่จะมามิวสิกมาดีด้ะ เออจะมาแต่ฉันสู้แต่ได้รู้เรื่องจะมามันน่ารู้พี่อะมันมาเข้าแต่เราสู้แต่ต่างอะจะมาหน้าโตตาเสียงบุญอย่างรับเชิดมันมูลนิธิ YouTube เพื่อนพี่น้องแต่เก่งเนี่ย worship leader เนี่ยแต่ฉันพูดมี worship แล้วว่ะแล้วกางจีขันใจอะไรจะมาเราลงเนี่ยมาอเมนเราลงเนี่ยเมื่อซะตู้ลมโยกว่ามาพี่โลสิ่งเดียวจะมันน่ารู้พี่โตตาเรพี่ บ้าโจชีเลยกูด้วยพยายามก็รู้พี่เสียใจนะมั้งฮู้อเมนจมารู้ดิตุ้มยาโกชัดตาเรียหายไปป้อมมันน่ารู้พี่เมื่อสักตู้อาเพียงกำจียาอยู่บ่อย่างด้วยเป็นสินซาบะอเมนแล้วจมาร์แต่จมาร์น้องจมาร์จมาร์เอ็กโกยโกตุ้ยเนี่ยปัตตาบิวจมาร์เซนซ์จีจมาร์ดิเกตุ้มยาเนี่ยมาดูเรื่องดูเดียวพี่เด้อ I'm different you know จมาร์ดิเกตุ้มยาเนี่ยมาดูเรื่องดูเดียวพี่เด้อ เอาเรื่องนี้สิจิมาคุยตลอดมาจิมาโกจิมาสันสิจิจิมาเมลิชามาอามูโรซังเน่เมงกลีเดียวอันนี้เน่แต่เซชันเน่มาซาบิโรเต็งอุปสยาพี่เด้มาดูพี่เด้ตุ้มยานเน่จิมาพยายามเก่งแต่เซชันเน่มาซาบิโรลุงเอริอุซังคุยบีจิมาตุ้มยานเน่มาดูเน่ยารีลงไหนเน่ยารีจิมามาอันยาอิชิเอ้าบาลิสุจิมาเอาตะคุยลบิสุจิมาเอ็นเดซาชิ ไอ้ลูกตะคู่กูพยายามแค่มองมาทุ่มมิชินน้องพยายามแค่มาลงในรอลูกมาเปลี่ยวมิชินจะมาติดสาชิชิลงไหนเนี่ยอุ้มอ่ะเต้นอ่ะกูเสร็จตอนนี้ยาวลาบีเต้นอ่ะเสร็จตอนนี้กาละอัดด้วยมา
ကျွန်မသစ္စာရှိရှိလုပ်ခဲ့ထမပြေးဘူးဖြားဖြားနာနာစိတ်ကောင်းသည်ဖြစ်စေစိတ်ထဲမှာမကောင်းသည်ဖြစ်စေဝမ်းနည်းသည်ဖြစ်စေပျော်သည်ဖြစ်စေလူတွေကြိုက်သည်ဖြစ်စေမကြိုက်သည်ဖြစ်စေကျွန်မဇွဲရှိရှိလုပ်နိုင်အဲ့ကျွန်မရဲ့အာသာချက်ဖြစ်တယ်ဖယားခင်သိတယ်ကျွန်မအဲ့လိုမျိုးပြောင်းလဲကျွန်မအမိဝမ်းကလေးကဘင်လင်ဖယားခင်ကကျွန်မကိုပုံသွင်းပြီးတော့ဖန်ဆင်းထားတာဖြစ်တယ်အဲ့ဒီပြင်ကျွန်မကကျမရဲ့သူဂျေဇူးတခုရှိအဲ့ဒါဘာလဲဆိုကျမသူများနှိုးစော်နိုင်တယ်တိုက်တွန်းနိုင်ကျမရဲ့ပဝန်းကျန်ရှိတဲ့လူတွေတကယ်အလားအလာရှိတဲ့ခေါင်းဆောင်တွေဆိုရင်ကျမကသူတို့ကိုဖျားအတွက်လှုပ်ဖို့တိုက်တွန်းနှိုးစော်ဒီသူဂျေဇူးကျမရဲ့အထဲထဲမှာရှိဒါပေမဲ့ကျမရဲ့အထဲမှာမရှိတဲ့သူဂျေဇူးရှိအဲ့ဒါဘာလဲသိလားကျမကလေလူတွေနဲ့အလားပါတလားပါပြောပြီးတော့အချိန်ကုန်အချိန်ဖြုန်းအဲ့ဒါကြတော့ကျမမရလူတွေကိုမပြောင်းလဲခြင်းနဲ့လူတွေကိုထိုင်ပြီးတော့လေပြောင်းလဲပါเนาะဆိုပြီးတော့ပြောရတာမျိုးလေကျမမရเนาะ counseling ပေါ့เนาะအဲ့ဒါကျမတိတ်ပြီးတော့အာမသံအဲ့လိုပြောလို့ကျမ counseling မလုပ်ဘူးလို့တော့မပြောလို့ပါဘူးကျမတင်းုံစရာဖြစ်တဲ့အတွက်အချို့လူတွေ counseling လုပ်ပေးရတဲ့အရာတွေရှိရဲ့ဒါပေမဲ့ကျမရဲ့အာသာချက်မဟုတ်ကျမဘယ်လောက်ပဲစူးစမ်းစူးစမ်းเนาะတကယ်ဖျားဘိတ်သိမ့်ထားတဲ့ counseling နဲ့ပတ်သက်ဘိတ်သိမ့်ထားတဲ့လူတွေကိုတော့ကျမမမိဘူးပေါ့လေဘာဖြစ်လို့လဲဆိုတော့အဲ့ဒါကျမရဲ့အာသာချက်မဟုတ်တဲ့အတွက်ဒါပေမဲ့တကယ်ဖျားတဲ့စိတ်အားကြီးရဲ့လူတွေကိုတော့ကျမအချိန်အများကြီးပေးပြီးတော့ပြုစုဖို့ရန်တလုံးဝဝင်မလေးဘူးဖြစ်တယ်။ကျမတို့အခုဆိုလို့ရှိရင် leader တွေနဲ့လာဇမီတင်ရှိတဲ့ group leader တွေနဲ့ကျမအပတ်စဉ်ဆွေးနွေးတဲ့အရာတွေလုပ်တယ်။ကျမ leadership နဲ့ပတ်သက်ပြီးကျောင်းတွေဖွင့်တယ် discipleship နဲ့ပတ်သက်ပြီးကျောင်းတွေဖွင့်တယ်အဖို့ခါတွေအများကြီးပေးတယ်သင်ကန်းစာတွေအများကြီးကျမပြင်တယ်။အဲ့ဒါအလုံးအချိန်ကုန်တယ်နော်ညီကောင်မောင်တို့အာမင်ဒါပေမဲ့ကျမလုံနိုင်တယ်ဘာဖြစ်လို့လဲဆိုတော့အဲ့ဒါနဲ့ပတ်သက်ပြီးဖယားကကျမကိုခေါ်ထားလို့ဖြစ်တယ်။ဖယားကကျမကိုလူတွေကိုပြုစုပျိုးထောင်ဖို့ရန်အတွက်ရည်ရွယ်ချက်ရှိတဲ့အတွက်ကျမရဲ့အထဲထဲမှာအဲ့ဒါနဲ့ပတ်သက်ပြီးလုံနိုင်တဲ့ခံနိုင်ရည်ရှိတယ်။စုကျေစုရှိတယ်။သက်စွမ်းနိုင်မှုကျမရဲ့အထဲထဲမှာရှိ။မြင်မလားညီကောင်မောင်တို့။ဒါပေမဲ့ကျမမလုံနိုင်တဲ့အရာလည်းရှိတယ်။ဘာကြောင့်မလဲဆိုအဲ့ဒီအရာကိုလုံနိုင်တဲ့သူတွေဖယားသခင်ထားထားလို့ဖြစ်တယ်ဟာလေလုယာအမေဥမာကျမကမိန်းကလေးဖြစ်ပေမဲ့ကျမအချက်အပြုတ်မရချူကပြောမှာဟဲ့ရှက်စရာကြီးကျမတော့မရှက်ပါဘူးဘာဖြစ်လို့လဲဆိုတော့အာကျမမိန်းကလေးဖြစ်ပေမဲ့ကျမအချက်ပြုတ်မရအောင်ပြီးအိမ်နောက်မှုအလုပ်ငန်းနဲ့လာတန်ရှင်းရေးလို့ပါအချိန်မပေးနိုင်ဘူးဝါသနာလည်းမပါကျမဘာကြောင့်မလို့လဲဖျားခင်ကျမကိုဖန်ဆင်းကလေးကနေပြီးတော့အဲ့ဒီအရာနဲ့ပတ်သက်တဲ့စိတ်အားကြီးမှုမထည့်ပေးထားဘူးလို့ကျမထင်တယ်။ကျမရဲ့နှလုံးသားပေါ့နော် heart ။အဲ့အထဲမှာအများကြီးမရှိ။အဲ့လိုပြောလို့အိမ်ဖွာထားတယ်လို့ပြောချင်တာမဟုတ်။ရှင်းလင်းတယ်။ဒါပေမဲ့အချို့လူတွေကတော့ကိုယ့်ရဲ့အိမ်ကိုလေဟာတကယ်နော်။အယံတော်တဲ့အိမ်ကိုတန်ရှင်းပြီးတော့ဟုတ်လားထားတဲ့ပုံတူတဲ့ပုံအစားတကယ်စနစ်တကျနဲ့နော်အစားအသောက်တွေချက်ကျွေးတယ်မိသားစုတွေကိုကျမကတော့အဲ့ဒီအရာမလုပ်ဘူး။ကျမအတွက်အချိန်ကုန်တယ်လို့ကျမခံစားတယ်နော်ဒါပေမဲ့တခြားလူတော့ကျမကဂုံပြုတ်တယ်အဲ့လိုလုံနိုင်တဲ့သူတွေကိုတကယ်ဂုံပြုတ်တယ်ကျမဘာလို့လဲဆိုကျမမလုံနိုင်လို့ဖြစ်တယ်ဒါပေမဲ့တစ်ဖက်မှာကျမလုံနိုင်တဲ့အရာရှိရဲ့အဲ့ဒါဘာလဲစံစာတင်မလားမနေ့9နိုင်ညနေ9နိုင်အထိကျမတို့စံစာကြောင်းမှာစာတင်ရတယ်တနေ့ကိုနိုင်ပေါင်းများစွာစာတင်ရတယ်ညကိုမောင်မတို့တင်နိုင်တယ်ကျမတနေ့ကုန်တင်နိုင်တယ်9ရက်တစ်ဖက်မှာ9ရက်တင်ရတယ်ကိုတင်ရတဲ့အပတ်တွေဆိုတင်နိုင်တယ်တရားဟောရတယ်အဲ့ဒီအပတ်မှာပဲဟောနိုင်တယ်တပတ်မှာတစ်ချိန်ပဲဟောရတာမဟုတ်ဘူးအင်္ဂါနေ့ဟောရတယ်တနင်္ဂနွေနေ့ဟောရတယ်ကျမဟောနိုင်တယ်ဒါပါလေကျမရဲ့အထဲမှာဖခင်ထည့်ပေးထားတဲ့သစွမ်းနိုင်မှုဖြစ်တယ်အဲ့ဒါနဲ့ပတ်သက်ပြီးတော့ကျမစိတ်အားကြီးရဲ့တယောက်နဲ့တယောက်ကမတူဘူးဟောအချို့လူတွေကကျမကိုပြောတယ်ကျမစားရတယ်နော်တင်းအောင်စရာဖြစ်တာတဲ့မဖြစ်သင့်ဘူးတဲ့ဘာဖြစ်လို့ဆိုမင်းကလေးဖြစ်လို့ကျမရဲ့အထဲထဲမှာအဲ့ဒီလိုမျိုးတိုက်ခိုက်မှုတွေကျမအမှုတော်စဆောင်တဲ့အချိန်မှာအများကြီးခံခဲ့ရတယ်ဒါပေမဲ့အံအောင်စရာကောင်းတာဖယားကအဲ့ဒီလိုမျိုးတိုက်ခိုက်မှုတွေကိုခံနိုင်တဲ့ခံနိုင်ရုံလေးကျမရဲ့အထဲမှာပေးပြီးသားဖြစ်တယ်ဟာလေလုယာဖယားကကျမအဲ့ဒါတွေခံနိုင်တဲ့ခံနိုင်ရည်ရလေကျမအထဲမှာပါပြီးသားသူတို့လိုပြောတဲ့ရောကျမစိတ်နဲ့မကြောက်သူတို့ကပြောတယ်ဆမစားရမဖြစ်တဲ့မူလေတင်းအောင်စရာမင်းကလေးလည်းဖြစ်တယ်တဲ့အသက်လည်းအရန်ငယ်တယ်တဲ့အဲ့တော့ဘာပြောလဲဆိုရင်ဒ
ဘာပဲဖြစ်ဖြစ်တဲ့အိမ်အောင်ပြုတ်တဲ့နေတဲ့နော်။ဘာကြောင့်လဲဆိုအိမ်အောင်ပြုတ်မှပဲတဲ့။တင့်တယ်မှာပေါ့နော်။ငယ်လေးငယ်လေးမိန်းကလေးလေးဖြစ်တယ်။တင်းအောင်ဆရာဖြစ်တယ်ဆိုတော့။အော်တို့မသိရင်ကျမယောက်ျားတယောက်ကောက်ယူပေးရမယ်သဘောမှရှိရနော်။အမှုတော်ဆောင်ဖို့ရန်အတွက်။ဖယားသခင်ကျန်းစာထဲမှာလို့ပြောထားလား။မပြောထားပါဘူး။အော်ယေရှုလည်းအိမ်တော်မကြဘူးပေါ်လို့လေအိမ်တော်မရှိပါဘူးဒါပေမဲ့ဖခင်ရဲ့အမှုတော်ကိုစောင့်ခဲ့တာဖြစ်တယ်အဲကျမကိုယ်တိုင်လည်းအဲ့လိုပဲခံယူတယ်ဒါပေမဲ့အဲ့လိုပြောလို့လူတိုင်းကိုကျမလိုလောက်ရမယ်လို့ကျမမဆိုလို့ဒါဟာတယောက်နဲ့တယောက်မှာမတူတဲ့လှုပ်ဆောင်မှုတွေဖြစ်တယ်ဖခင်သခင်ကကျမတို့ကိုအိမ်တော်ကြမှာသုံးမှမယ်မိန်းကလေးဖြစ်လို့မသုံးဘူးအသက်ငယ်လို့မသုံးဘူးဆိုတဲ့ခွဲခြားမှုတွေမရှိဘူးဖခင်ကကျမတို့ရဲ့အနာဂတ်မှာကျမတို့ပြည့်စုံဖို့ရန်အတွက်ရည်ရွယ်ချက်ကိုပြည့်စုံဖို့ရန်အတွက်လိုအပ်သမျှအားလုံးကိုကျမတို့ရဲ့အထဲမှာထည့်ပေးပြီးသားဖြစ်တယ်။ကျမအဲ့ဒါကိုပြောချင်တာ။ကျမတို့ရဲ့အထဲထဲမှာလိုအပ်တဲ့အရာကိုထည့်ပေးပြီးသား။ကျမတခါလေးကြာရင်ကျမရဲ့မိန်းကလေးဖြစ်တာသိအားမရနော်။ယောက်ျားလေးဖြစ်ချင်အဲ့လိုပြောလို့ကျမထွန်ပွိုင်းဖြစ်နေရလို့ပြောချင်တာမဟုတ်ဘူးနော်။ကျမရဲ့နော်ဟိုစင်စားမိတာပါ။ဘာဖြစ်လို့လဲဆိုဟာယောက်ျားလေးတွေဆိုတော့ဘေးအချိန်မဆိုထွက်ပြီးတော့အေဝင်ကလေးလုံရင်လဲရတာပဲเนาะအာပြီးတော့လေယောက်ျားလေးဖြစ်တဲ့အခါပိုပြီးဟိတ်ဟန်ရှိရပါတော့เนาะအာကျမရဲ့ဝိညာဉ်ဖခင်ဆရာဇော်လင်းအောင်တို့ကျမကြည့်အញ្ញအားကြရယောက်ျားလေးဖြစ်တဲ့အခါမှာဟလာလူတွေကလည်းနည်းနည်းကြောက်တယ်ကျမဆိုမင်းကလေးဖြစ်တော့သေးရလေးသေးသေးတယ်ဟလာလူကောင်ကလည်းသေးအသက်ကလည်းငယ်ဆိုအမှုတော်ဆောင်တဲ့အခါအဲ့ဒါကိုကျမနည်းနည်းသိအားမရအောင်ကိုကိုကိုအစတော့ကအခုတော့မဟုတ်ပါအစတော့အဲ့တော့ကျမကိုကအမြငါမင်းကလေးဘာလို့ဖြစ်နေယောက်ျားလေးဖြစ်တော့ငါပူကောင်းမှာပေါ့နော်စဉ်းစားမိတာပါအဲ့လိုဖြစ်တဲ့အခါဖခင်ကကျမကိုဘာပြောလဲဆိုစားရိုင်းမင်းကိုငါအနာဂတ်မှာသုံးဖို့အတွက်ငါရည်ရွယ်ထားတဲ့အရာအတွက်လိုအပ်သမျှအားလုံးမင်းရဲ့အထင်မှာရှိပြီးသားမင်းယောက်ျားလေးပြောင်းပြီးဖြစ်စရာလည်းမလိုဘူးအဲ့ဒီရောက်လို့ဖို့အတွက်အိမ်အောင်ပြုတ်ဖို့လည်းမလိုအပ်ဘူးလိုအပ်ခဲ့တယ်ဆိုလည်းငါပြောမယ်နော်မလိုဘူးမင်းအဲ့ဒီရောက်လို့ဖို့ရန်အတွက်အခြားလူတွေလိုတချင်းမဆိုတတ်လို့လည်းစိတ်ကြစရာမလိုဘူးဖခင်ကကျမတို့ဟာရမယ့် destiny အတွက်လိုအပ်တဲ့အရာတွေကျမရဲ့အထဲထဲမှာထည့်ပေးပြီးသားဖြစ်တယ်။ကျမသူများတွေစီမံခန့်ခွဲနိုင်တယ်။ကျမကိုယ်တိုင်ကတော့အချို့သောအလုပ်တွေမလုပ်နိုင်ပေမဲ့လုပ်နိုင်တဲ့သူတွေကိုကျမစီမံခန့်ခွဲနိုင်တယ်။ကျမကိုယ်တိုင် music မသိတတ်ပါဘူး။ဒါပေမဲ့ musician တွေကိုကျမစီမံခန့်ခွဲနိုင်တယ်။အခွေတွေထုတ်တဲ့အခါကျမပုံမှာတော့အခွေထဲမှာမပါပါဘူးကျမသချင်းလည်းမဆိုတယုတ်လည်းမဆောင်တတ်ဘူးလေနော်ဒါပေမဲ့ဒီယာရီကိုစီမံခန့်ခွဲတာကျမဖြစ်တယ်ဘာဖြစ်လို့လဲဖခင်ကကျမအဲ့တော့လိုအပ်တဲ့စုကြည့်စုပေးထားလို့အဲ့ကျမတို့ဖခင်ရဲ့ထည့်ပေးထားတဲ့အရာတွေကိုမြင်ရအောင်ဟာလေလုယာအချို့တွေကနော်တင်းဟုတ်ဆရာဆိုရင်နူးညံ့ရမယ်ကျမမနူးညံ့ဘူးဖြစ်တယ်ကျမနဲ့အရင်ရင်းနေတဲ့လူတွေဆိုသိရကျမအရင်ပြက်သားတယ်နော်အချို့တွေဆိုကျမကိုကြည့်ရခါဟာဆရာမကနော်ဒီတိုင်းနှစ်ယောက်စကားပြောအရင်နူးညံ့တာပဲတဲ့အမေတရားဟိုးရင်တော့အတန်ကတခါတယ်နော်အကျိထွက်လာတယ်ပေါ့ဘာကြောင့်မို့လို့လဲဆိုအဲ့ကျမကိုဖျားခင်ဖန်ဆင်းထားတဲ့ပုံစံဖြစ်တယ်ကျမလည်းမသိဘူးနော်ကျမဖျားရဲ့ဝိညာဉ်တော်ထဲကိုရောက်လာတယ်ပြနှုတ်ကပတ်တော်နဲ့ပတ်သက်ပြီးကျမပြောတဲ့အခါမှာကျမထဲမှာအရင်စိတ်လှုပ်ရှားတယ်အဲ့ဒီအရာနဲ့ပတ်သက်ပြီးတော့ကျမပြောတဲ့အခါမှာဖခင်နှိုးစော်တဲ့အတိုင်းကျမပြောတာဖြစ်တယ်။ပြီးတော့ကျမလှုပ်ဆောင်မှုတွေမှာဆိုလို့ရှိရင်လည်းကျမရဲရင်လည်းအခြားမင်းကလေးတွေလိုမျိုးကျမမဟုတ်။အဲ့ဒီအရာအတွက်လည်းကိုယ့်ကိုယ်ကိုအရင်တုန်းကတော့နော် guilty ဖြစ်တယ်။ငါဘာဖြစ်လို့သူတို့လိုမျိုးမဖြစ်ရတာလဲ။ဟင်းချက်တာတွေဘာလို့စိတ်မဝင်စားရတာလဲ။ဘာကြောင့်မို့လို့ကလေးထိန်းတာတွေဝါသနာမပါရတာလဲ။နော်ကျမကလေးတွေချစ်တယ်ဒါပေမဲ့ကလေးတွေကိုချစ်ပေမဲ့ကျမ9မိနစ်ထက်တခါမှပုံမချီဘူးတဲ့เนาะကျမအမေကကျမကိုပြောတယ်ဘေးကလေးကိုမဆိုချစ်တယ်တဲ့ဆရာမစာရာတဲ့ခေါ်တယ်တဲ့ဒါပေမဲ့9မိနစ်ထက်ပုံမချီနိုင်ဘူးတဲ့เนาะအဲ့တော့ဒါကျမကလေးထိန်းတဲ့စုကျေးစုမပါလို့ထင်တယ်เนาะအဲ့တော့မင်းကျမအထဲထဲမှာလုံနိုင်တဲ့အရာဒီသူများလုံနိုင်တဲ့အရာနဲ့မတူဘူးဖြစ်တယ်ကျမ Bible study လုပ်ရင်တနေ့ကုန်ကျမလုပ်တာတနေ့ကုန် Bible study လုပ်ဖို့ထိုင်မလားကျမလုပ်နိုင်တယ်ဒါကျမကိုဖျားခင်ဗိတ်သိမ့်ထားတယ်ဖျားခင်ကျမကိုလိုအပ်တဲ့ခံနိုင်ရေလိုအပ်တဲ့အရေးချင်းလိုအပ်တဲ့စုကျေစုထည့်ပေးထားလို့ပဲဖြစ်တယ်ကျမတို့မထည့်ပေးထားတဲ့အရာတွေရှိသလားအများကြီးရှိပါတယ်ညီကောင်မောင်မတို့မထည့်ပေးထားတဲ့ဖျားခင်မထည့်ပေးထားတဲ့ကျမရဲ့အားနည်းချက်တွေအများကြီးရှိဒါပေမဲ့ဖျားခင်ဘယ်လောက်အံ့ဩစရာကောင်းလဲဆိုရင်
ကျမတို့မှာမရှိတဲ့အဲ့ဒီအားနည်းချက်တွေကိုထောက်ပံ့ပေးနိုင်တဲ့သူတွေကျမတို့ရဲ့အနာကိုဘုရားတခင်အမြဲတမ်းပို့ဆောင်ပေးတယ်။ hallelujah အဲ့တော့ကျမတို့ကလူတွေဟာကျမတို့ရဲ့ပြိုင်ဘက်တွေမဟုတ်ဘူးကျမတို့ကိုဖြစ်စွတ်ပေးတဲ့သူတွေဖြစ်တယ်။သူကမိတ်ဆွေနဲ့မတူဘဲနဲ့အခြားနေရာမှာတော်နေရင်သူ့ကိုဂုဏ်ပြုပါ။သူကမိတ်ဆွေအတွက်ကောင်းကြီးမင်္ဂလာဖြစ်တယ်။အာမင်အဲကျမတို့ကတယောက်နဲ့တယောက်နော်တကယ်တံပိုးထားဖို့လိုတယ်ကိုကိုကိုလည်းတံပိုးထားဖို့ရန်တော့လိုအပ်တယ်ပြောပါဦးငါသူများနဲ့မတူဘူးငါ့ကိုမတူပဲဖခင်ဖန်ဆင်းထားတယ်ဟာလေလုယာအာမင်အဲ့တော့ကျမတို့အဲ့ဒီဖခင်ကကျမတို့ကိုရည်ရွယ်ချက်အတွက်သူ့ပြင်ဆင်ထားတဲ့အရာတွေကိုကျမတို့ဆန်းစစ်ပြီးဖခင်ကျမတို့ကိုထားထားတဲ့အနာဂတ်ရဲ့ရည်ရွယ်ချက်ကဘာလဲဆိုရင်မေကွန်အယောက်ချင်းစီတိုင်းရဲ့အထင်မှရှိကြမှာပဲ။ဒါဆိုရင်ကျွန်တော်ကျမတို့ဘုရားခင်ဘာဖြစ်ခေါ်ထားလဲ။ကျွန်တော်ကျမတို့ရဲ့အထင်ထဲမှာဘာစုဂျေဇူးတွေဘုရားခင်ထည့်ပေးထားလဲ။ကျမအနေနဲ့ပြောပြချင်တယ်။ကျမတို့တကယ်သိချင်တယ်ဆိုရင်ဘေးကိုသွားရမလဲဆိုရင်ဘုရားခင်စီကိုပြန်သွားရ။ကျမတို့ရဲ့အထင်မှရှိနေတဲ့စုဂျေဇူးတွေကျမတို့ရဲ့အထင်မှရှိနေတဲ့ယူပါယုံနေဟာဖခင်ရဲ့မျက်မှောက်တော်တွေရောက်มาပေါ်လာมาဖြစ်တယ်။လွန်ခဲ့တဲ့7နှစ်ကကျမဆာရာရဲ့ဘေးလမ်းကိုတွားလို့တွားရမယ်မသိခဲ့။ကျမရဲ့အိယာပေါ်မှာကျမစူတောင်းနေနေကျမအကြီးကျယ်ငိုဖခင်ကိုပြောတယ်။ကိုရောကျမရဲ့အနာဂတ်ကဘာလဲ။ကျမရဲ့မိကုံကအဲ့ဒါဖြစ်တယ်။ What is my future Lord? ကျမအနာဂတ်မှာဘာဖြစ်စေချင်တာလဲ။မလေးရှားမှာကျမရောက်နေပြီ။တပုံဆိုင်တစ်ခုမှာကျမအလုပ်လုပ်တယ်။အသင်းတော်မှာစက္ကတ်ပါဝင်တဲ့လူငယ်တယောက်ဖြစ်တယ်။ဒါပေမဲ့ကျမရဲ့အနာဂတ်ဘာလဲကျမမသိ။ဒိဗေမရှိတယ်လို့ပဲဘဝအသက်ရှင်ရဆက်ရုပ်လို့ပဲကိုယ့်ကိုခံစားရတယ်။အဲ့ခါမှာဖခင်သခင်နဲ့ဖခင်ရဲ့မျက်မှောက်တော်ထဲမှာကျမတွေ့တဲ့အခါမှာဖခင်စီကနေပြီးတော့ယူပါယုံရလာတာဖြစ်တယ်။မိုးရှိလေးဒီလိုပဲသူဖခင်သခင်ကတော်ရဲမှာနေလေးစေသူတိုးကြောင်းရတယ်တိုးကြောင်းနေနဲ့သူ့အနာဂတ်ဆိုလဲသူမသိတော့ဖခင်ကသူ့ကိုမီးလောင်နဲ့ခြုံဖို့မှာပြန်လာပြီးတော့ခေါ်တယ်မောရှေမောရှေဣသရေလလူတွေလွတ်မြောက်ဖို့ရင်တော့ကေတရားမြေသူကသင်ဖြစ်တယ်အဲ့ဒီစကားကိုသူကြားတဲ့ခါမှာပဲသူ့ရဲ့အနာဂတ်ကဘာလဲဆိုတော့သူသိလာအစတုန်းကတော့တိုးကြောင်းသားအဖြစ်ပဲအယိုးထုတ်ရတော့မယ်လို့ထင်ထားတာကျမလေမလေးရှားမှာဓာတ်ပုံဆိုင်မှာအလုပ်လုပ်ပြီးတော့ပဲအယိုးထုတ်ရတော့မယ်လို့ကျမထင်ထားတာကိုယ့်ရဲ့အနာဂတ်ကိုဖျားခင်စီမလာဘူးဆိုရင်မသိနိုင်ဘူးနော်ညီကိုမောင်တို့အချို့တွေကကိုယ့်ရဲ့အနာဂတ်ကိုကိုယ့်ကကိုယ်ပဲရေးဆွဲချင်ကြတယ်မိဆွေကေလို့များမိဆွေရေးဆွဲထားတဲ့အနာဂတ်နဲ့ဖျားခင်ထားထားတဲ့အနာဂတ်နဲ့တခြားစီဖြစ်နေခဲ့တယ်ဆိုရင်မိတ်ဆွေရေးဆွဲထားတဲ့အနာဂတ်အတွက်လိုအပ်တဲ့အရာအားလုံးမိတ်ဆွေရဲ့အထက်မှာမပါခဲ့ဘူးဆိုရင်မိတ်ဆွေဒုက္ခရောက်လိမ့်မယ်နော်ခက်ခဲလိမ့်မယ်ကျမချင်းချောက်တော့မဟုတ်ဘူးမိတ်ဆွေခက်ခဲမှဆိုလို့ပြောတာဖခင်မခေါ်ထားတဲ့အရာတစ်ခုအတွက်လိုအပ်တဲ့အရာတွေလည်းအနောက်မှာမပါလာဘူးဖခင်ခေါ်ထားတဲ့အရာအတွက်ပဲလိုအပ်တဲ့အရာတွေအနောက်မှာပါလာတာဖခင်ရဲ့မျက်မှောက်တော်တွေကိုလာပါဖះမေးပါကျမဖះသခင်ပြောတယ်ကိုရောကျမရဲ့အနာဂတ်ကဘာလဲဖះကျမယူပါယုံပြရတဲ့အချိန်မှာကျမယူပါယုံထဲမှာကျမလူငယ်တွေများစွာကိုဥဆောင်ပြီးတော့ရှေ့ကနေပြီးပြေးနေတယ်ဆိုတာကျမမြင်ရတယ်ဖះကပြောတယ်လာမယ့်အနာဂတ်မှာလူငယ်တွေကိုမင်းဥဆောင်ရမယ်အဲ့ဒီလူငယ်တွေဟာဖះရဲ့နိုင်ငံတော်အတွက်အမှုဆောင်နေသူတွေဖြစ်လာမယ်ဒါကျမရဲ့ခေါ်ခြင်းဖြစ်တယ်ခေါင်းဆောင်လုပ်ရမယ်တကယ်တမ်းတော့နော်ဒီယူပါယုံကအရင်ကြီးရယ်ကောင်းလိုက်တာလို့မြင်မိမယ်ကျမအဲ့ဒီအချိန်မှာတော့ယူမိုက်လိုက်တာအဲ့ဒီယူပါယုံကဟုတ်ကောဟုတ်ရလားဖြစ်ကောဖြစ်နိုင်မှာမလားလို့ကျမထင်ခဲ့ရတာဟုတ်တယ်ဆိုကျမဘာမှမဟုတ်တဲ့လူငယ်လေးတယောက်ဖြစ်တယ်ဘာမှမဟုတ်ဘူးအခုလိုမျိုးသင်အောင်စရာလည်းမဟုတ်ဘူးမိဘတွေကလည်းသင်အောင်စရာတွေမဟုတ်ဘူးအမှုတော်ဆောင်တွေလည်းမဟုတ်ဘူးချမ်းသာတဲ့သူတွေလည်းမဟုတ်ဘူးဖះသခင်ကိုခုမှစသည့်ခါစားအွယ်လူငယ်လေးအဲ့ဒီယူပါယုံကဘုသူစီရလာဖះသခင်စီရလာတာဖ
ဖျားစီကလာတဲ့ယူပါယုံဖြစ်တဲ့အတွက်ကြောင့်မို့လို့ဖျားသခင်ကထောက်ပံ့ခြင်းဖျားသခင်ထဲ့ပေးထားတဲ့စုကျေးဇူးနှလုံးသားခံနိုင်ရည်အရေးချင်းတွေစုကျေးဇူးအားလုံးကလည်းအနောက်ကပါလာခဲ့ပြီးပြီဖြစ်တယ်။ဒါအောင်အောစရာကောင်းတယ်။ဖျားသခင်ကကျွန်မပြန်လှည့်ကြည့်တဲ့အခါလူငယ်ကြံခဲ့တဲ့စက်တနှစ်ဟာအောင်အောပဲကောင်းတဲ့အရာနဲ့ပြည့်တယ်။ဘာဖြစ်လို့လဲဆိုဖျားဘက်ကထောက်ပံ့ပေးခဲ
ဖြစ်နိုင်တဲ့အရာတွေဖြစ်ခဲ့ရမယ်ဘုရားသခင်ကအဲ့ကျမကိုပို့ဆောင်တယ်လို့ပဲမိတ်ဆွေကိုလည်းပို့ဆောင်ခြင်းနဲ့မိတ်ဆွေယူပါယုံကိုပေါ်ပြခြင်းနဲ့အမေကျမတို့နားဆွမှုလို့ရတယ်ဘုရားထံကိုလာဖို့လို့ရတယ်မေးဖို့လို့ရတယ်မောရှေသူ့ရဲ့အထဲထဲမှာလွန်ခဲ့တဲ့နှစ်40တုန်းကသူ့ရဲ့လူမျိုးတွေအတွက်သူတောက်လောင်ခဲ့တယ်ဒါသူ့ရဲ့ heart ဖြစ်တယ်ခုနပြောတဲ့ SH heart သူ့ရဲ့နှလုံးသားသူ့လူမျိုးတွေကိုကယ်တင်ဖို့အမေသူဟာမှားရွေးနဲ့နီးလန်းနဲ့လူတယောက်တက်မိလိုက်တဲ့အခါဝရမ်းကြီးဖြစ်သွားတယ်တိုးရဲမှာ140တိုးချောင်းလိုက်ရတယ်ဖျားတယ်ပြန်လာပြီးသူ့အတွေ့ခံပြီးတော့သူ့ရဲ့နှလုံးသားပြန်နှိုးစော်ပေးတယ်မောရှင်မင်းရဲ့လူတွေခက်ခဲနေတယ်ပင်ပန်းနေတယ်ဆင်းရဲနေတယ်ကယ်နှုတ်ရမယ့်ချိန်ရောက်ပြီဖျားတယ်သူ့ရဲ့အသေးသေးက तू တစ်ချိန်လုံးကတောက်လောင်ခဲ့တဲ့နှလုံးသားကိုပြန်ပြီးတော့မီးလောင်စေတယ်ဒီလိုပဲအချို့သောသူတွေတစ်ချိန်တော့ကယူပါယုံနေရှိခဲ့တယ်အိမ်မက်တွေရှိခဲ့တယ်သူဖျားထားတဲ့ destiny ကိုသိခဲ့တယ် prophet စကားတွေရခဲ့တယ်ဒါပေမဲ့လမ်းမပြီးတော့လေနေတယ်ဖျားကပြန်ပြီးသူမျက်မှောက်တော်ထဲမှာပြန်ပြီးတင့်ကိုတဲ့အနာဂတ်ကိုဖော်ပြခြင်းတယ်တင့်ဟာဘလောက်ဒီတန်ဖိုးရှိတဲ့သူဖြစ်တယ်လဲဆိုတာကိုသိစေခြင်းတယ်အဲ့ဒီဟာကိုမသိရင်တော့မောရှေဟာဘဝအတိတ်ပဲမင်းနေတာပဲကျမလည်းလွန်ခဲ့တဲ့စက်တနစ်ကဖခင်ကျမကိုဒီလိုခေါင်းဆောင်တယောက်ဖြစ်ခေါ်တယ်ဆိုတော့မသိဘူးဆိုရင်ကျမကခေါင်းဆောင်တယောက်လေအခုချိန်မှာဖြစ်နေမှာမဟုတ်ပါဘူးဖခင်ရဲ့အကြံစီတော်ဟာကျမတို့ပုံမှာသိကြီးမာတယ်ညီကိုမောင်မတို့အဲ့ဒါကိုကျမတို့သိပြီးတော့အဲ့ဒီလမ်းကြောင်းကိုရွေးချယ်ဖို့လိုတယ်အမြဲတမ်းဘဝမှာရွေးချယ်ရတယ်ပေးလမ်းကြောင်းကိုသွားမလဲ။ဘုရားပေးလမ်းကြောင်းသွားမလား။ကိုကျိတဲ့လမ်းကြောင်းသွားမလား။ဇာတန်သွေးဆောင်တဲ့လမ်းကြောင်းသွားမလား။ကျမတို့မှာရွေးချယ်နေရတာ။အဲ့ဘုရားပေးတဲ့ destiny ကိုကျမတို့မျက်မှောက်တော်ထဲမှာသိမယ်ဆိုရင်ဘုရားပေးတဲ့လမ်းကြောင်းကိုကျမတို့ရွေးချယ်မှာဖြစ်တယ်။ hallelujah ။ amen ။အဲ့တော့အားပေးခြင်းနဲ့ကျမတို့ဒီနေ့ကနေစပြီးတော့ဘုရားသခင်ငါ့ကိုဘာအတွက်ခေါ်ထားလဲ။ဘုရားသခင်ငါ့ကိုထည့်ပေးထားတဲ့စုစည်းစုတွေဘာတွေရှိလဲ။အဲ့ဒီအရာတွေကိုကျမတို့ဆင်ခြင်မှာအဲ့ဒီအရာတွေကိုဖခင်ရဲ့မျက်မှောက်တော်ထဲမှာမေးပါအဲ့ဒီအရာတွေအတွက်ကျေးဇူးတော်ချီးမွမ်းပါတခြားလူနဲ့မတူလို့စိတ်တကြနေတဲ့အရာကိုရက်ပြီးတော့တင့်ကိုတင်ကိုယ့်ရဲ့အာတာချက်ကိုစတင်ပြီးတော့ကြည့်ရှုဖို့ရန်အတွက်အချိန်ရောက်ပြီဖြစ်တယ်အာမင်လူတိုင်းဟာမတူညီကြပါ့မယ်လူတိုင်းကိုဖခင်ကတန်ဖိုးတူညီစွာဖန်ဆင်းထားတယ်ကျမကိုဖန်ဆင်းထားတဲ့အခါမှာရှေ့တန်ဖိုးနဲ့မိတ်ဆွေဖခင်ဖန်ဆင်းထားတဲ့အခါမှာရှေ့တန်ဖိုးအတူတူပဲကျမတို့တန်ဖိုးကဘာလဲသိလားဖခင်ရဲ့ပုံစံတော်နဲ့အညီဖန်ဆင်းခြင်းခံရတဲ့သူတွေဖြစ်တယ်တန်ဖိုးအတူတူပဲဘာကြောင့်ကျမတို့နဲ့အခြားလူတွေနဲ့ကွဲပြားနေရတာလဲသိလားဖခင်မခွဲထားဘူးတင်းအသင်မခွဲတာငါသူနဲ့မတူဘသူကခွဲထားလို့လဲငါကမင်းသမီးလို့မဟုတ်ဘူးငါကမင်းသားလို့မဟုတ်ဘူးငါကဟိုဆရာလို့မဟုတ်ဘူးဒီဆရာမလို့မဟုတ်ဘူးအဲ့ဒီခွဲခြားမှုတွေဘသူတွေပဲထားထားလဲကိုကကိုပဲထားထားတာဖခင်လည်းမသားတာဘူးအဲ့ဒီလူတွေလည်းထားထားတာမဟုတ်ဘူးရုပ်ရှင်မင်းသားမင်းသမီးလည်းတနေ့အတူတူပဲသူတို့လည်းလူပဲဖြစ်တယ်ဒါပေမဲ့ကျမတို့ဘာတွေခွဲပလိုက်လဲကိုကနဲ့ကိုခွဲပလိုက်တာအဲ့ဒီခါမှာကိုရဲ့အထဲမှာရှိနေတယ်တန်ဖိုးကြီးတဲ့ဖခင်ထည့်ပေးထားတဲ့စုကြီးစုရဲ့အရင်ချင်းနေအတွေ့အကြုံတွေအားလုံးကအလကားဖြစ်သွားတယ်အဲ့တော့ကျမတို့ရဲ့ရွေချက်ကိုတိဖို့ရန်အတွက်ဖခင်စီကိုပြန်လာပါကိုဖခင်ပေးထားတဲ့အားတာချက်ဖခင်ကျမတို့ကိုထည့်ပေးထားတဲ့စုကြီးစုတွေကျမတို့တက်ဆွမ်းနိုင်ဆွမ်းနေအဲ့ဒီအရာတွေကိုမြုပ်နှံပါ
မြုံနယ်မှာလို့ကျွန်မပြောတဲ့အခါမှာဒီအရာကိုတိုးပွားလာအောင်ကျွန်တော်တို့လှုပ်ဆောင်ရမယ်သင်ဟာဆိုပါစို့ကျွန်မတရားဟောတဲ့အရာမှာကျွန်မတော်တယ်ဒါကျွန်မရဲ့စုကြည့်စုတဆယ်ရှိရဲ့အရာဖြစ်တယ်အမေကျွန်မတခြင်းမဆိုတတ်ဘူးတစ်ပဲရှိရဲ့နည်းနည်းပါးပါးဆိုတတ်တယ်ဆိုတော့နည်းနည်းလေးပေါ့နော်အဲ့တစ်လောက်တော့ကျွန်မမှာရှိအဲ့ကျမကတဆေရကျမတရားဟောဖို့ရန်တော့ဖះခေါ်တယ်။ခေါင်းဆောင်လို့ဖို့ခေါ်တယ်။စီမံခန့်ခွဲဖို့ရန်တော့ဖះကျမကိုခေါ်တယ်။ကျမအဲ့ဒီတဆေမှာကျမမြုပ်နှံရမယ်။တဆေကိုတဆေနဲ့မြှောက်ရင်ဘာထွက်မလဲပြော။တရားထွက်မှာနော်။အဲတင်ချာအလုံးတက်မယ်လို့ထင်ပါတယ်။ဒါပေမဲ့ကျမတိတ်ပြီးစုကျေးစုမရှိရဲ့တချင်းဆိုတဲ့နေရာမှာတက်နော်။အတက်ကိုတဆေနဲ့မြှောက်ရင်ကျမစေစားစူးစားတယ်ဟာအားထုတ်တယ်ဆိုရင်နောက်ဆုံးမှာဘယ်တော့ထွက်မလဲကျမအရန်အထုတ်ရင်လည်းပဲတဆယ်ပဲထွက်မှာတစ်ကို30နဲ့မြောက်ရင်တဆယ်ဒါပေမဲ့တဆယ်ကိုကျမစူးစမ်းအထုတ်နေဆိုတရားထွက်နေအသက်အားတာနေအရာကိုစူးစမ်းအထုတ်ပြီးတော့မြုံနေမှာကျမဒီလိုပြောလို့သင်ဟာတော်ပြီးသားဖြစ်တယ်ဘာမှလုပ်စရာမလိုတော့ဘူးဆိုတဲ့တရားကိုကျမဟောနေတာမဟုတ်ဘူးအဲ့ဒါလူတွေပြင်းဖို့ရန်အတွက်ပြောတဲ့ဟာမျိုးဖြစ်တယ်ကျမတင့်ပြင်းမှုပြောနေမှာကျမတို့စူးစမ်းအထောက်အထားဒါပေမဲ့သင်အားတာတဲ့အရာတွေမှာစူးစမ်းအထောက်ဖို့ရန်အတွက်အားပေးခြင်းလားအာမင်သင်သိပြီအားမတာတဲ့အရာတွေလေပိုကောင်းလာအောင်လို့ပြုစုလို့ရတယ်ဒါပေမဲ့တကယ်ဖျားရွေချက်ထားထားတဲ့လူတွေလိုမျိုးမဖြစ်လာစိတ်တက်မကြပါနဲ့ကျမဘလို့ပဲတချင်းဆိုကောင်းအောင်ခြင်းချင်းကျမဘလို့ပဲ music သင်သင်ကျမပီယနိုတင်တာနှစ်ခါရှိရဲ့ကျမဆရာနှစ်ယောက်စလုံးကပြောတယ်ဆက်မတင်ပါနဲ့တော့တဲ့ဒါပေမဲ့ကျမတို့အတင်းတော်ကနော်ပီယနစ်ဆရာအခိဒာသူကဘယ်သူစီမှအမတန်ကောင်းကောင်းမတက်ခဲ့ဘူးဒါပေမဲ့ကျွမ်းကျင်စွာသူတီးနိုင်တယ် self learning မော်နော်သူကသူတင်တာတက်တယ်ကျမက self learning မဟုတ်သူများတေချာတင်ပြီးတာတော့မတက်ဘူးအဲ့တော့ကျမတို့အားသာချက်မရှိတဲ့နေရာမှာစူးစမ်းပြီးမလုပ်ရဘူးလားတော့မဟုတ်ပါဘူးလုပ်လို့ရပါတယ်ဒါပေမဲ့ရလက်ကတော့သင်အားသာတဲ့အရာကိုစူးစမ်းတဲ့လောက်တော့ရမှာမဟုတ်ဘူးဒီအရာအတွက်လည်းစိတ်တကြဘူးမဟုတ်ဘူးအဲ့ဒီအရာအတွက်လည်းခေါင်းမစားနိုင်နဲ့အရေးကြီးတာကသင်အားသာချက်ရှိတဲ့အရာကိုသိအောင်လုပ်ပါဖခင်ကသင်ကိုထားထားတဲ့ destiny ကိုရောက်ဖို့ရန်အတွက်သင်မှာလိုအပ်တဲ့စုကျေစုလိုအပ်တဲ့နှလုံးသားခံနိုင်ရည်အရေးချင်းအလုံးရှိပြီးသားဖြစ်တယ်အဲ့ဒီအရာကိုမြုပ်နှံမှာစူးစမ်းအထောက်ပါအဲ့ဒီနေရာမှာလူတွေညာစွာကောင်းကြီးရလာမှာဖြစ်တယ်ဟာလေလုယာဟာလေလုယာဒီနေ့ကျမတို့ဒီထူးခြားသောသူတွေဖြစ်တယ်ကျမတို့တွေတယောက်နဲ့တယောက်မတူကြပါမယ်ကျမတို့အားလုံးဟာတန်ဖိုးရှိတဲ့သူတွေဖြစ်တယ်တန်ဖိုးကတန်ဖိုးမဲ့စွာဆက်လက်ပြီးတော့အသက်မရှင်ပါတော့နဲ့လို့ကျမအနေနဲ့ပြောပြချင်တယ်သင်ဟာသူများအောင်မြင်နေတဲ့နေရာမှာမအောင်မြင်ပေမဲ့အဲ့ဒီသူတွေမအောင်မြင်နိုင်တဲ့နေရာမှာသင်အောင်မြင်နိုင်တယ်။ဘာလို့လဲဆိုကျမတို့အားလုံးကိုအောင်မြင်တဲ့ဘုရားသခင်ကဖန်ဆင်းထားပြီးတော့အောင်မြင်ဖို့ရန်အတွက်ဖန်ဆင်းထားတော့ကြောင်းဖြစ်တယ်။ကျမတို့အားလုံးအတူတူကဆက်ကြရအောင်။မိမိရဲ့အသက်တာတွေဘုရားလက်တော်တွေမှာဆက်ကြရအောင်။ပြောပါဘုရားသခင်ကိုကိုရောကျွန်ုပ်ကိုအောဘယ်ဖန်ဆင်းပေးထားလို့ယေရှုတင်တယ်။ကျွန်ုပ်အဲ့ဒီကိုရောထားတဲ့ရည်ရွယ်ချက်ကိုပေါ်ပြပါ။အဲ့ဒီနေရာကိုရောက်အောင်သွားဖို့အတွက်ကျွန်ုပ်ရဲ့ထဲမှာထားထားပေးတဲ့စုယေရှုတွေမြင်သက်စေပါ။အဲ့ဒါတွေကိုတံပိုးထားပြီးတော့မြုံနှံပြီးတော့တိုးပေါအောင်လုပ်တတ်တော်သူဖြစ်စေပါဆက်ကြရအောင်အားလုံးတူတူပါဟာလေလုယာခိုရာမရှာခလာဘခီရီယန်တာလာဘစေခေရာဘရှာတာလာမခေရာဘစေရာရာဘရှိရီယာတာလာမခေရီအိုလာပါရာပါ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 ရှီတာလာမရေတာလာဘခေရီဒေဒေဒေအီလာမစီရီယန်တာလာဘခေရီဒေဒေဒေအိုလာပါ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 ယေခလာဘစေခေလာမရှီတာလာမခေရီကိုရောကိုကျေးဇူးတင်ပါတယ်။တမီးတို့တယောက်ချင်းစီတိုင်းကိုကိုရောအံ့ဩဖွယ်ဖန်ဆင်းပေးထားလို့ကျေးဇူးတင်တယ်။တမီးတို့ထဲမှာလိုအပ်တဲ့အရင်ချင်းတွေစုကျေးဇူးတွေကိုရောထည့်ပေးထားတော့ကြောင့်ကျေးဇူးတင်တယ်။ဘေးတယောက်ကမှဒီထဲမှာကြိရှုနေကြတဲ့ညီကောင်မတွေဘေးတယောက်ကမှတန်မိုးမဲတဲ့သူဆိုတာမရှိပါဘူး။ဒီမြေကြီးပေါ်မှာအမားအယွင်းကြောင့်မွေးဖွားလာတဲ့သူဆိုတာမရှိပါဘူး။ဒီမြေကြီးပေါ်မှာရွတ်တဲ့ရဖြစ်ပေါ်လာတဲ့သူဆိုတာမရှိပါဘူး။ကိုရောရည်ရွယ်ချက်နဲ့ကိုရောဖန်ဆင်းတဲ့အခါမှာကျေးဇူးစွာစိတ်ဆက်စွာဖန်ဆင်းပေးထားလို့ကျေးဇူးတင်တယ်။အယောက်ချင်းစီတိုင်းအတွက်လိုအပ်တဲ့စုကျေးဇူးတွေ။ဟိုအယောက်ချင်းစီတိုင်းအတွက်ကိုတို့ထားထားတဲ့ destiny တွေ
ကိုရရှိတော့ကြောင့်ကျေးဇူးတင်တယ်သူတို့အဲ့ဒီ destiny ပန်းနိုင်ကိုရောက်ဖို့ရန်အတွက်ကိုရပေးထားတဲ့အရေးချင်းစုကျေးဇူးတွေအားလုံးတော့လေကိုရကိုကျေးဇူးတော်ချီးမွမ်းပါတယ်ဖာ Oh Rabba Shakala ပါသူတို့ထဲမှာရှိနေတဲ့ခန္ဓာရည်တွေအတွက်ကျေးဇူးတော်ချီးမွမ်းပါတယ်သူတို့ထဲမှာရှိနေတဲ့ Oh ကိုရစိတ်နေသဘောထားတွေအတွက်ကျေးဇူးတင်တယ်သူတို့ထဲမှာရှိအတွေ့အကြုံကောင်းတွေအတွက်ကိုရကိုကျေးဇူးတင်တယ်ကိုရဟာသူတို့ကိုအကောင်းဆုံးပြုပြင်ဖန်တီးပေးထားတဲ့ဘုရားခင်ဖြစ်ပါဒီအရာကိုမြင်ပြီးတော့ကျေးဇူးတော်ချီးမွမ်းသက်စီပါကိုရဒါသမီးတို့တယောက်ချင်းစီတိုင်းကိုကိုရဟာအောင်မြင်စေခြင်းနဲ့ဘုရားဖြစ်ပါတယ်ဒါပေမဲ့အောင်မြင်မှုနေရာတွေတော့သူတို့တူကြမှာမဟုတ်ပါဘူးဒါပေမဲ့ကိုရမတူတဲ့အထဲမှာကိုရအောင်မြင်မှုအပေါ်မှာကျေးဇူးတော်ချီးမွမ်းတတ်တော်သူတွေဖြစ်စီပါပါကိုရသမီးရဲ့အလိုတော်ကတော့နောက်ဆုံးတော့နေ့ရက်မှာကိုရရဲ့ဘုန်းတော်ထင်ရှားဖို့ဖြစ်ပါတယ်ကိုရအဲ့ဒီနေရာကိုရောက်တဲ့အထိကိုရထားထားတဲ့ပန်းနိုင်ကိုရောက်တဲ့အထိသွားနိုင်တော်သူကျွန်ုပ်ကိုဖြစ်စေပါမိကြောင်းကျွန်တော်ရဲ့အသက်တာကိုစက္ကန့်အနဲ့ဆူတောင်းပါတယ်အရောက်ချင်းစီတိုင်းသူတို့အတီးတီးကိုကိုတော့ထားထားတဲ့နေရာမှာမတ်တရက်နိုင်သည်တဲ့အောင်မြင်တော်သူတွေဖြစ်လာစီပါမိကြောင်ကျွန်တော်ကောင်းချီးပေးပါတယ်ကိုတော့မြင်စေပါဟာမင်းမျက်စိတွေဖွင့်ပေးပါကိုတော့ကိုကျေးဇူးတော်ချီးမွမ်းမိသွားတဲ့တော်သူတွေဖြစ်လာစေပါရခသိန်းတော်ကိုတော့ကိုကျေးဇူးတင်ရယ်ဤနေ့ဤချင်းနှုတ်ကပတ်တော်ကိုလက်တော်တွေမှာဆက်ကကြရခါယေရှုဖျားနာမနဲ့ဆက်ကအနံ့ကြပါတယ်ပါအာမင်အာမင်ဟာလေလုယာမိတ်ဆွေသင်ကိုယ်တင်တန်ဖိုးထားပါ hallelujah ပြီးသင်စုကျေးဇူးတွေကိုစတင်ပြီးတော့တိုးပွားဖို့ရန်အတွက်အသုံးပြုရအောင်လို့အယောက်ချင်းစီအောင်ကိုအားပေးခြင်းနဲ့ဖခင်သခင်အထူးကောင်းချီးပေးပါစေ